သိန်းပေါင်း2000တန်ရွှေတဲ့ပစ္စည်းတွေကိုဌာပနာလူဒန်းခဲ့ကြတဲ့ဆွဲထက်မိသားစု MCL ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များရှင်ဆွဲထက်မိသားစုကတော့ငလင်ပေးတဲ့အချိန်မှာအားတက်သရောနဲ့ပါဝင်လူဒန်းပေးကြတဲ့သူတွေဖြစ်ပါတယ်ငလင်ပေးကြောင့်လူများကအိုးအိမ်နဲ့ဆွန့်ခွာပြီးရှောင်တိန်နေထိုင်ချိန်မှာဆွဲထက်မိသားစုကစတုတီတာမန်းတက်ကြီးထောက်ပြီးဝင်လာမစဲတသေးတဲ့အလူကြီးကိုကျင်းပခဲ့တာပါနေစဉ်ရက်ဆက်လူဒန်းတာဖြစ်ပြီးလူဒန်းစာခွဲခြားခြင်းမရှိဘဲအကုန်လုံးကိုအာပါတရကျွေးမွေးတာဖြစ်ပါတယ်ဒါအပြင်ဝေးတာမျိုးမဟုတ်ပဲထမင်းနဲ့ဟင်းကိုစပွဲပေါ်မှာတိချထိုင်စားခိုင်းကကျွေးတာမို့အဆင်ပြေလို့နေတာပါဒါအပြင်ငလင်ပေးကြောင့်မြန်မာနိုင်ငံကတကိုးကြီးတမိုင်းဝင်ဖျားတွေကလည်းပြိုကျပြက်စီးသွားခဲ့ရပါတယ်ဒါအပြင်ဘုန်းကြီးကျောင်းတွေဆိုလည်းနေလို့မရအောင်ကျောင်းဆောင်တစ်ခုလုံးပြိုကျကုန်တာပါစကိုင်းမြို့ကစာတင်တိုက်တွေဆိုရင်လည်းပြိုကျကုန်တာပါမန္တလေးမှာဆိုရင်လည်းနာမည်ကြီးကျောင်းတိုက်တစ်ခုဖြစ်တဲ့မစိုးရင်ကျောင်းတိုက်ရဲ့ကျောင်းဆောင်တစ်ကလည်းကျောင်းဆောင်တစ်ခုလုံးပြိုကျပြက်စီးသွားတာပါတန်ဃာတော်တွေလည်းအများကြီးပါသွားသလိုကျောင်းထိုင်ဘုန်းကြီးတွေအရန်ကိုစိတ်မကောင်းဖြစ်လို့နေတာပါဒါပေမဲ့ဇွဲထက်မိသားစုကမစိုးရင်ကျောင်းတိုက်တစ်ခုလုံးကမူလကျောင်းဆောင်ပုံတိုင်းပြန်လည်ပြုပြင်ပြီးဆောက်လုပ်ပေးသွားမှာပါဆောက်လုပ်ပေးဖို့အတွက်လက်ရှိမှာကုန်စည်နှုန်းကမြင့်နေတာမို့သိန်းပေါင်း9000ထက်မနည်းကိုကုန်ကြမှာပါသိန်းပေါင်း9000ထက်မနည်းကုန်ကြမှာဖြစ်ပေမဲ့ဇွဲထက်မိသားစုကဘလောက်ကုန်ဆောက်လုပ်ပေးသွားမှာဖြစ်ပါတယ်ဒါအပြင်ပြီးခဲ့တဲ့ရက်မှာလဲဇွဲထက်မိသားစုကဖျားတီခဲ့ပါသေးတယ်ဖျားတီရဲ့အချိန်မှာလဲဌာပနာဖို့အတွက်သိန်းပေါင်း2000တန်ဖို့ရှိတဲ့နဂါးစင်နူတော်နဲ့ရွှေတဲ့ပစ္စည်းတွေကိုဌာပနာခဲ့တာပါဒါကြောင့်မလို့လေလူများကဆွဲထက်မိသားစုရဲ့အလူအတွက်နတ်လူသားရုခေါ်ဆိုနေရတာပါဆွဲထက်ရဲ့အလူကသားရုခေါ်ဆိုထိုက်တာကြောင့်အားကြနေရတာပါမစိုးရင်ကြောင်းတက်ကိုလူပြီးနိုင်တဲ့အပေါ်မှာလည်းအားကြလို့နေတာပါသိန်းပေါင်း9000ကုန်ကြခံပြီးလူတန်းပြီးနိုင်ဖို့ဆိုတာမလွယ်ကူလာပါဘူးဒါပေမဲ့ဆွဲထက်မိသားစုကဘလောက်ကုန်လူပြီးမယ်ဆိုပြီးလူတန်းပြီးနေခဲ့တာပါဆွဲထက်မိသားစုကသိန်းပေါင်းတောင်းချီမကအစမတန်ကြီးပွားချမ်းသာတဲ့မိသားစုဝင်တွေဖြစ်ပေမဲ့ကုန်ထန်ခြင်းမာနကြီးခြင်းတွေလည်းလုံးဝမရှိပါဘူးအစဉ်အတန်းလည်းလုံးဝမခွဲကြပဲအကုန်လုံးကိုတပြင်းညီတာဆက်ဆံတာဖြစ်ပါတယ်။ဒါအပြင်စတုတီတာကျွေးတဲ့အချိန်မှာလည်းကလေးငယ်တွေကိုအစားတဒန်းနဲ့ထိုင်ပြီးဆက်ဆံပေးတာဖြစ်ပါတယ်။ဒါကြောင့်မလို့လေဇွဲထက်မိသားစုကဖော်ရွေတဲ့ပြင်စိတ်ထားမြင့်မြတ်သူတွေလို့ချီးကျူးကြတာဖြစ်ပါတယ်။ဇွဲထက်မိသားစုကအောက်ခြေကနေစူးစမ်းလာခဲ့ရသူပါ။ဇွဲထက်ပိုင်ရှင်နှစ်ယောက်ကကြက်ဥတလုံးကိုနှစ်ယောက်တူစားရင်စုဆောင်းခဲ့ကြရတာပါ။ကြက်ဥတလုံးကိုနှစ်ယောက်တူစားရင်အောက်ခြေဘဝကနေဖြတ်တန်းခဲ့ရတာမို့လူဒန်းစားခွဲခြားခြင်းမရှိတာဖြစ်ပါတယ်။ဒါအပြင်ငွေရတန်ဖိုးကိုတီကတန်နေရပအောင်အကျိုးရှိအသုံးချလုပ်နေတာဖြစ်ပါတယ်။အလူရည်စံလက်နဲ့မပြတ်အောင်လူဒန်းလိုနေတာပါ။နောက်ထပ်လည်းအများကြီးလူဒန်းဖို့အစီအစဉ်တွေရှိသေးသလိုထိရောက်အောင်လည်းလူဒန်းပေးနေတာပါ။သိန်းပေါင်း2000တန်ရွှေတဲ့ပစ္စည်းတွေကိုဌာပနာလူဒန်းခဲ့ကြတယ်။ဇွဲထက်မိသားစုပေါ်ပရိသတ်တို့ရဲ့အမြင်ကိုပြောပြပေးခဲ့ပါအောင်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့သူတွေအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်။